ဒီနေ့ကကျွန်တော်တို့ကျွန်တော်နဲ့ကျွန်တော်ကောင်မလေးနဲ့လုံလွဲရိုက်တာအဲ့ဒါသူနေမကောင်းလို့နေမကောင်းပြီးတော့အရင်ထဲကလည်းကျွန်တော်ကလေးလို့ဖြစ်နေတာကျွန်တော်တို့အားကြောင့်အရင်ထဲကအမြင်နဲ့လို့ပြီးယူဆိုင်တယ်ဆိုတော့ဒါပုံမှန်ပါပဲဟုတ်တပုံစီအားရှိမိတ်ကပ်မိတ်ကပ်ရှာစ်ပျော်တယ်ဗောရံပြစ်ခါသားဆိုပူပျော်တာဗောလူရှင်ကတော့တင်ပြီးသွားပြီပေါ့နော်လောလောဆယ်ကျွန်တော်အခွေရန်နေတယ်အဲ့ဒါပြီးရင်အခွေရရတရှင်နေပရိသတ်စီရောက်မယ်နောက်ထပ်ရုပ်ရှင်ကရိုက်ဖြစ်ဖို့ဒီဒီတရုပ်ဆောင်တဲ့အပိုင်းနဲ့ကိစ္စတွေရောအကယ်၍အကြောင်းထူးလာခဲ့ရင်ကျွန်တော်ထပ်ပြီးတော့ပရိသတ်ကိုကြီးညာပေါင်းမယ်လို့ပြောချင်ပါတယ်ကျေးဇူးများရှင်